ဲ့ခါကျရင်ကျွန်တော်တို့ကလေဟိုစကားလုံးရရင်ပြီးချင်ပါတော့အမိကျော်ဒွေးတော်လမ်းတက်တယ်ကျွန်တော်တို့ကကျွန်တော်ကိုယ်တိုင်ပေါ့နော်ဟိုအနောက်ပိုင်းကနီးပညာတွေအဲစပီကျွန်တော်ဖတ်ရှုကြတယ်အစပီမှာ app share တွေရှိရ cross share တွေရှိရဒီဒီပစ္စည်းတစ်ခုဒီထက်ပိုပြီးကောင်းကောင်းပေါ့နော်ဟိုဘယ်လိုလုပ်အောင်လဲဆိုခေါင်းစဉ်တွေတက်ကြတယ်နောက်တိုင်းရကြတော့ကျွန်တော်တို့ကအဲ့လိုမတက်တတ်ဘူးကျွန်တော်အရှိတိုင်းနေရခုနကပုပ်ပားနေကျွန်တော်ဖြတ်လိုက်နေလမ်းမှာဒီဈေးလေးရောက်တက်မှာနာမည်ကြီးပေါ့နော်ကျွန်တော်အရန်ကြိုက်တယ် major အားလို့ရှိရောလေအထူးကြတစ်ခုကကျွန်တော်အဲ့ဈေးရောက်ကျွန်တော်ဝင်သွားကြော်လို့အမမရှိလဲဆိုတော့နှစ်မျိုးပြတခွမေးချူပဲနောက်တစ်ခုကလည်းအာလူကျော်ဒါကတစိမ့်ပါတဲ့ဟာတဲ့ဒါကတစိမ့်မပါဘူးဒါမှဈေးပူတက်တာအဆိုင်ကအတူတူပဲယူတာတဲ့ဒါမှဘာလို့ပူတက်တာမြတ်ဟုတ်ပြီဆိုင်ကအတူတူပဲအဆိုင်ကပဲယူတာတဲ့ဒါပေမဲ့ဒီကောင်ကတစိမ့်မကတ်တာဟောသူတို့ကဒီချင်းလိုက်ယူတာလားပိတ်တာလိုက်ယူတာသူပြောရကျွန်တော်ပြီးလို့ရှိရင်ဒါခွဲပြီးအထုပ်ကလေးညောင်းတာပေါ့နော်အဲကျွန်တော်ဆီအော်မိုက်တယ်ကွာဒါခါကျရင်ကျွန်တော်တို့ကလေဟိုစကားလုံးရရင်ပြီးချင်ပါတော့အမီကျော်ဒွေးတော်လမ်းတက်တယ်ကျွန်တော်ကအကျွန်တော်ကိုယ်တိုင်ပေါ့နော်ဟိုအနောက်ပိုင်းကနီးပညာတွေအဲစပီကိုကျွန်တော်ဖတ်ရှုကြတယ်အဲစပီမှာ app share တွေရှိရ cross share တွေရှိရဒီဒီပစ္စည်းတစ်ခုဒီထက်ပိုပြီးကောင်းကောင်းနော်ဟိုဘယ်လိုလုပ်အောင်လဲဆိုခေါင်းစဉ်တွေတက်ကြတယ်နောက်တိုင်းရကြတော့ကျွန်တော်တို့ကအဲ့လိုမတက်တတ်ဘူးကျွန်တော်အခြေတိုင်းနေရအဲဒါပေမဲ့ဒီနီးလန်းနေရသူများရှိရအထုတ်လိုက်ကြီးဝယ်ပြီးပေါ့ကို8လေးနေပြီးလေးထုတ်ပြီးရောင်းမယ်ဆိုတော့ဟိုရှိခဲ့တယ်ကျွန်တော်အမီချစ်တယ်ရဟိုရှိရကျွန်တော်အမီဆိုငါ့ဘူရောင်းပြီးရအောင်ငါ့ပင်ရောက်ပြီးကျွန်တော်ရောင်းမရှိဘူးတယ်ပေါ့အဲဆိုအခုပြန်ပြီးတော့သဘောကျခုခုနိုင်ငံကိုပြန်ပြီးသဘောကျငါတို့လေးလာမယ့်ဟာအများကြီးရှိသေးတယ်နိုင်ငံရဆောက်တည်တယ်မှာလေမပါတဲ့နီလန်းတွေအများကြီးရှိသေးတယ်အခုနောက်ပိုင်းဒီစီးပွားလုပ်ငန်းရှင်ကြီးတွေတကယ်အောင်မြင်သူတွေတော့တွေ့ရချင်းပါကိုယ့်ကိုယ်ပြန်ရှက်ဟောငါတို့တည်ရဘာမှမဟုတ်သေးဘူးသူတို့ကမှတကယ်တူးနေတာသူတို့မှ MP ဆောက်ကိုအရေးချုံပြီးတော့သူတို့ကမြူထားတဲ့ပုံစံမျိုးဖြစ်တယ်အကုန်လုံးက idea တူးကြီးအစမ်းကြီးကြားလိုက်လို့ရှင်ဟာငါတို့တခါမှမတူးဘူးရွှေတောင်တစ်ခုပြန်ပြန်ကြီးလိုက်လို့ရှိရင်လည်းတချို့လုပ်ငန်းရှင်ကြီးတွေဆိုတကယ်ဆယ်တန်းတော့မအောင်လို့တွေညာရှိဒါကဟိုပညာကြီးကိုပြောတော့မဟုတ်ဘူးဒီလူတွေအတူဘလောက်တောင်မြင်မာတယ်ဆိုပြပြသူတို့အတူကအစဉ်တန်းအရင်မြင်မာလို့ဆိုတော့ကျွန်တော်ကဟာလောက်လောက်တွေးမရလားဒီလူလူတယောက်တောင်တွေးနိုင်လို့ဆိုရင်ဟိုအခုကျွန်တော်တို့ဆယ်တန်းအောင်တဲ့ဒီဘွဲ့ရမိသားစုကြီးမတိချက်ပူအောင်တွေးနိုင်ရတော့ကျွန်တော်တို့တကယ်သာဒါပညာကြီးဟာအရေးချိအောင်မရှိရဆိုလို့ရှိရဆိုကျွန်တော်အဲ့ဒါနှစ်မျိုးတော့ပေါ့ဘောနောက်ပိုင်းနှစ်မျိုးမျိုးလားမောင်ငါတို့တဘာဝလေးလားလက်ရှိဈေးကုန်ကပြည့်ပြည့်နဲ့အရာကြီးလေးလားမြန်မာပြည်မှာလုပ်နေစီးပွားရေးတွေလိုက်ပြီးလေးလားပို့ပြီးသူတို့အတွင်းထဲမှာလုပ်နေအရာလေးတွေဟိုချစ်စရာတလေးလေးကိုဦးနဲ့ကျွန်တော်ပြောထားလို့ဒီဈေးတန်းလေးမှာရန်ချစ်ဖို့ကောင်းဒီဒီဝိုင်းပြီးတော့တချို့တွေဆိုလို့ရှိရင်ပိန်းနေပြီးအပြီးဆုံးပြီးလာကြည့်ရဲ့ဘန်းလေးနော်ကျွန်တော်တို့ဒီနိုင်ငံเจ้าမှာဆိုလို့ရှိရင်ဒါကဟို freemium လို့ခေါ်ရပေါ့နော် free version လေးကျွန်တော်ကြည့်ရဲ့ပြီးလို့ရှိရင်ကျွန်တော်ပြန်ကောက်တယ်နော်အဲအနောက်တန်းကကျွန်တော်ကဒစိတက်ကြတယ်အရှိတန်းကဒစိမတက်တော့ဒါပေမဲ့တကယ်ရင်ထဲပေါက်ပန်တော့ကြည့်ရဲ့ကြည့်ရဲ့ဆိုတော့အရင်လေးသဘောကျတယ်နော်။ဆိုတော့နောက်ပိုင်းကျွန်တော်စပိုင်းလုပ်မယ်ဆိုရင်ဒီချက်လက်ကိုကျွန်တော်ပြန်ပြီးလာကြည့်မယ်။ကိုညီမပြပါလေတကယ်အလုပ်ဖြစ်တဲ့နေရာများရှိပါလေ။ပြန်ပြီးလာကြည့်ပါပြန်တော့ပြန်ကြည့်ပါ။အဲ့တော့ကိုကောင်းတာတော့ပါလေဆိုတော့ကျွန်တော်စေတနာဆိုတဲ့စကားလုံးပေါ့နော်။အဲ့မှာပြန်ပြီးရစေတနာပေါ့ပါ။သူတို့ကလေရောင်းဖို့မဟုတ်ဘူးရောင်းကြီးစေခြင်းနဲ့စေတနာလေးကတကယ်တော့ညံ့နိုင်တဲ့ပုံပဲ။ဒါလေးကထူးခြားတယ်နော်ကျွန်တော်ညီမလေးကျွန်တော်ထူးခြားတယ်။ဆိုတော့ဒီကစပိုင်းလုပ်ငန်းရှင်တွေလည်းကျွန်တော်အဲ့ဒါလေးညံပြီးတော့တုံ့ပြန်စီစဉ်နေရှင်းညမာနီးလမ်းတွေအများကြီးရှိပါတယ်ပြန်လုပ်တော့ပါ။ဒါကိုလုံးမဲ့လုပ်ငန်းကိုလည်းအကျိုးမြတ်ရတာမှန်တယ်။ကျွန်တော်ဟိုတစ်ချက်ပြောလို့တော့လောဘကြီးပါအောင်နော်။တားစင်ပြီးစက်တိရောင်းနိုင်အောင်လုပ်ပါ။နောက်စီပလန်ထားလိုက်ပါ။အဆင်ပြေတော့ပါလိမ့်မယ်နော်။ကျွန်တော်နောက်ထပ်ဗီဒီယိုပြန်ဆုံးပါမယ်။ကျေးဇူးပါ။